ကဲ့မင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ပြချင်တာကတော့ကျွန်တော်တို့ Covid-19 ကပ်ရောဂါကိုကာကွယ်တဲ့နေရာမှာအသုံးပြုတဲ့အခါမှာပေါ့ကျွန်တော်တို့မျက်နှာကိုပုတ်တဲ့ face mask ပေါ့ရှိလို့လည်းခေါ်တယ်အဲ့ဒီဟာလေးကိုကျွန်တော်တို့အိမ်မှာလွယ်လွယ်ကူကူနဲ့ပြုလုပ်လို့ရတဲ့ဟာလေးကိုကျွန်တော်ပြချင်တာပါဒါလေးရဆိုရင်ကျွန်တော်တို့CV form တို့file တို့ထည့်တဲ့ကျွန်တော် flame file လေးပေါ့အဲ့ဒီ flame file လေးကိုသုံးပြီးတော့ကျွန်တော်အဲ့မျက်နှာ face mask လေးကိုတော့ပြမှာဖြစ်ပါတယ်ဟုတ်ကဲ့ပါအခုကျွန်တော်ဒီမှာဘောပင်လေးနဲ့ရှာထားတဲ့မြင်းရအတိုင်းကကြီးနဲ့ညှပ်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအခုညှပ်ထားတဲ့ဒီအပိုင်းအစာလေးတွေကိုကျွန်တော်ကလိုအပ်တဲ့ပုံစံမျိုးရအောင်လို့တိတ်ကိုအသုံးပြုပြီးတော့လုပ်ပြတော့မှာဖြစ်ပါတယ်